Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Bigbot Reaction Channel ညွှန်ပြလိုက်ပါတယ်အခုဗီဒီယိုလေးကတော့ဆရာလူမြေကျော်ပြောထားတယ်ဗောနော်ရာမခကြသွားတဲ့သတင်းနဲ့ပတ်သက်ပြီးတော့ဗောနော်သတင်းတူသတင်းကောင်းတွေပြောထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်เนาะအဲ့တော့သူဘာတွေပြောထားလဲဆိုတော့ကျွန်တော်တစ်ချက်လောက်အတူတူကြည့်လိုက်အောင်เนาะညိုရိုင်းဂျွာလိုက်မှာအောင်ပြေတွေနဲ့ကြုံရတီတူအပြုံးဟာစစ်အုပ်စုအတွက်အမှုမျိုးဘုံတလုံးကိုမဲဆိုရင်ပြေကြုံချက်ဒီလိုဝင်မဲ့မြို့ကာကွယ်ရေးတပ်တွေကိုကြိုးစုံမှုတွေလုပ်ဖို့တိုက်တွန်းခဲ့တာအားလုံးနဲ့တည်တာဖြစ်ကျွန်တော်တို့အောင်ပါအခုဆိုရင်တိုင်းမြို့ကပြည်သူလူထုဟာဒီလိုဝင်လာမဲ့ PDF ပြည်သူကာကွယ်ရေးပူးပေါင်းတပ်တွေကိုကြိုးစုံဖို့အဆင်သင့်ဖြစ်နေတယ်လို့မုံကုတ်မုံမိတ်စင်ကူကြိုးစုံမှုတွေအမကန့်ကြိုးစုံမှုတွေကြောင့်ဒီလိုဝင်လာတဲ့ပြည်သူကာကွယ်ရေးတပ်မတော်သားတွေဟာလန်စုထုံးပြီးတော့ဖက်စစ်တပ်ကိုခြေမုံလာခဲ့တော်ရီတောင်ရီဖြတ်ပြီးခြေမုံလာခဲ့ဒီလိုကြိုဆိုမှုမျိုးတွေကျွန်တော်တို့မမျော်လင့်မိပါဘူးအံ့ဩမိတယ်ဝမ်းသာအောင်လို့မျက်ရည်တွေတော့ကျတယ်နံပါတ်၁တိုက်တွန်းချက်အောင်မြင်တယ်လို့ပြောလို့ရတယ်ဒီအောင်မြင်မှုကိုစက်ထိန်ထားပြီးရှမ်းကုန်ဝင်လာရင်မန္တလေးကိုဝင်လာရင်ပြည်ဦးနဲ့ကိုဝင်လာရင်ခုလာရှော့ပြည်တော်ဝင်ခဲ့တပြိုလို့အုံကြွကြွအောင်တပြီနဲ့ကြုံကြတယ်ဟုတ်လားဗျနောက်တစ်ခုကတရုတ်နိုင်ငံရဲ့ညီမတွေဦးတော်လည်ရေးပေါ်စီရင်နိုင်ငံကြီးနဲ့ဆက်ဖက်မှုတွေကိုတကဘာလုံးကနိုင်ငံတွေမှာရောက်နေတဲ့ညောင်နိုင်ငံသားတွေကပြုတ်တန်ရုံရှိမှာဆန္ဒထုတ်ဖော်ပြသကြမှုတိုက်တွန်းပါတယ်လိုအပ်ပါတယ်ဆိုတော့ကျွန်တော်တို့တိုက်တွန်းချက်အောင်အရာရောက်ခဲ့ပါကျွန်တော်တို့ကြည့်တယ်နောက်တစ်ချက်တကောင်းလီကယ်စက်ယုံကြီးကိုတိမ်ပိုက်လိုက်ရင်ဆိုတော့ကျွန်တော်တို့တုံးတက်ပြောဆိုမှုတွေအပြီးမှာကျွန်တော်နဲ့အတူကျွန်တော်ရဲ့ရေပေါ်မိတ်ဆွေတွေအတူတောင်းတောင်းပြပြကြည့်ရှုအားပေးမှုနဲ့ထပ်ပြီးတော့အရာရောက်ခဲ့ပါတကောင်းလီကယ်စက်ရှာသွားပြီပြနောက်တစ်ချက်ကအခုလက်ဗရောင်းတော့ဂျင်းဒီစီမံကိန်းကြီးကိုဆိုတဲ့တိုက်တွန်းချက်တစ်ခုရှိနေပါနောက်တစ်ခုကလဘခါဆိုတဲ့အလဲပိုင်းတိုင်းစစ်ဌာနချုပ်ဆိုတဲ့မန္တလေးနန်းရွေးကိုဒရုန်းမိုးတွေရွာဖို့တိုက်တွန်းချက်တွေရှိနေပါဟုတ်ဒီအခြေအနေတွေကိုကျွန်တော်တို့အတူတူရုံးကန်စူးစမ်းခဲ့ကြတာပေါ့အရန်ကိုပျော်ရွှင်စရာဝမ်းသာပီတိဖြစ်စရာဂုဏ်ယူစရာကောင်းလားညီမတွေဦးတော်မရင်မှာကျွန်တော်တို့ကျွန်တော်ကိုယ်တိုင်ပါဝင်နေရခြင်းကိုကျွန်တော်အင်မတန်ဂုဏ်ယူမိပါဒါကြောင့်မို့လဲပြည်သူလူထုတည့်ရလုံးရတကွာဒီလိုကောင်းရင်တော့ငါတော်လိုင်းအင်အားစုများအနေနဲ့တသက်မှာတခါတသက်မှာတခါကြုံတော့ကြုံခဲဖြစ်လာကြုံတော့ကြုံခဲအဖြစ်ဖြစ်တယ်တော်နံရေးမှာပေါင်ရင်ကျွန်တော်ဘဝတက်တာမှာအမှတ်ရရတမိုင်းနေနဲ့ဂုံယူစွာနဲ့ပဲကျွန်တော်တို့ရှင်းတန်ဖြတ်တန်းကြောင်းနဲ့ပေသွားခဲ့ဂုံရှိရှိနဲ့ကျွန်တော်တို့သိဆုံးရဒီကနေ့ညမှာတော့လာရှုံရမခကြီးကိုရရှိตั้วมันสู้จ้ะอะทุเปาะปะเสียมะหลู่ละอ๋องตะดิ้นนี่ไล่ๆถะบีอ่องวยคันนี่จ้ะเลยล่ะยามะก็จั่วอู่จอดีปะหลงวาบีโหบะยักกั่วมาတော့จั่วอู่จုံจ่าวาได้ด้วยจั่วอู่จอสุดิยามะก็อาชิเหมี่ยวไตสิทธานะจုံจีจ่าวาได้ด้วยวันเนปะละยิงกวยน่ะจ่าบีดูเนี่ยแม่ตกนี่ดูอยู่ชื่อตะชั่วก็တော့လက်မခံနိုင်လေတလူတွေရမခမကြသေးဘူးဖင်ပိတ်ညင်းတဲ့ကောင်ကရှိသေးတယ်လက်မခံရဲ့ဝါဒနာပါလာခံဖို့နော်ဟာရောကဲရမခကြတော့လေအထိမ့်မန့်နေတဲ့ဟိုဘက်မြောက်မြမာရက်ွက်ကဝမ်းနဲ့ပူဆွေးကြောင်းပရိုဖိုင်တင်တင်တပါဆိုရင်ရမခနေဝင်းနီဆိုတဲ့ကြက်ဥကြော်ကိုအမဲလုံးကြီးကြက်ဥဖို့ပရိုဗန်တင်ကြဖို့ကျွန်တော်ဒီနေရာကနေနီပေလမ်းပြတိုက်တွန်းလိုက်ရပါလေဗျမဏိကဂျာမကစစ်စင်းရုပ်ကိုတိမ်ပိုက်ဂျာမကပပလေးကိုကျွန်တော်ပြောရတော့စနိုက်ပါနဲ့ထောက်ပါလေနောက်ချက်ကဂျာမကဒီနေ့ညတော့ကြာသွားမယ်လို့ကျွန်တော်မဏိညကပြောဆိုချက်နည်းနည်းလေးနောက်ကြာသွားပြီးတော့ဒီနေ့ညနေပါရကျွန်တော်ကညမှာမဏိကညမှာလေဂျာမကကြာပြီးတော့ကျွန်တော်တွတ်တယ်ဆိုတော့ကြမခါကြီးရကြမခါကြီးရပြီးရင်တော့ကြောင်မဲကိုအပြတ်ဖြတ်ကြအောင်မြို့တပန်းမန္တလေးမရေယာပတိကြီးစင်ကူးဒီကြောကခြေကြောကတက်လာတယ်တက်ပြီးကြောင်ကြောင်ကပိတ်ပြီးတော့
Pasita can sit Pima Pitu. Aha. But they need Tom Sama can sit Pimu. Degree Manly Mu Lady Ma. Lamley is it? Lamaman. Sitaga, Foga, Ned Singh, I'll leave it. Nasi don't eat when Bobby. Manly Mu, do not do eat danger, Paling, eh? In another four line, get the book yesterday, Maling, eh? As you watch in it in a wood of Paling, eh? Pansy Sissin would is that I see that, okay? Tadamu. Manly Mu, Yodamiago, Tama, a changing a car, to be bid up. Pasita, Masayare, may thin a fat. Jamaka giant, Napa Castle, a lay one diet, a little goo. Jaushi. D. Jau. Tap your own. Manly Mu, Yodamia. Don't enter the POE, Joe and Hazel, do we got sent the shades by Jonky Blue? Mimi, Taku, Yan Saw, Osamu, can solve it. Joe Dampier Senna. Bongo Jenny Durava, Peluyan Yan Shamu in Senava, Panera Pasani Togava, Yeni Sayas, Sana Shumi, and Abyssinau, Toko, Daisy, Connect the Bare, Shumayo in Senava. Now, so Chakaro, Mimi, Viva, so you know that Jeep, Akurega, Peluya. How about you? So, no, Dingle, Piuli, Takaka, Satoni, Sakaka, Nick, Jack, Piuli, Daddy, London, Chavo, and Yomia, Shibi, what is to the train? General Yashibi, Piuli, Bogan, and got Jomemo, Shibi, Tolin, Ama, Pilatra, Piuli, Dagamia, Piuli, got to know Yevo, Yibu, Momma, Tribunian, Piuli, no, Pio, Wingo, Joja. Now, the moving giant, Lapa Castle, Levana Sita Najo, Mandalay, or do John Pima. Don't we, Mandalay go towing, Nani, Mandalay go general Pido, Wimio, you think like what he sent way on his two, you know. You are me up. Then send me the book, do a body, you know, you got that, Pio. Maguili, that's Gantanado, she did. Maybe Lali, that's Gantanado, she. Maybe not done it in Shibu, but we might talk about it every she, eh? Chow Mau, he seeing it that while she, eh? Now who are Jama Ka Chow, you know, the name Chapima. Manly Namigari, Sigma says, you know, to save a book. Chow Siba, sorry, Chow Saber, who come in Baila, and I quarrel with you, Pia. Degree now so chin in Yaya Sui. Manly Mobo Nabu, Yaka Damashi, Baila. So, I see now I sit on a jam, yami, so sham yam the kulo. I'm a DNA, we get poo on that yashi. Lajuma, I go in a car. Camaro general, chile, PDF, BPL, that dole, pound. PL is red, what we got, and a car in it. On the beat, the wood, the pine it. Tita will be your winner, green, pardon. I'm a DNA. Poo on that way, do Lajum, no digo. ไปไปไล่ครับอืมญมะสิญญะญมะบีเยสิญญีอ๋อสิตตะตะไม้มาตอนไอ้ตะตัวอ่ะปฐมาอุดงไตสิทธานะตะกูไปไปไหนเนี่ยนี่ดีเนี่ยออกัสตาตรงนี้ญมะตะไม้มามัดตั้งเต็มอ่ะพี่ป่ะอืมญมะสิตตะตะไม้มาตัดพี่แล้วอัชชะตะกวยเนี่ยไตสิทธานะตะกูจ้ะตั้วเลยนี่ตะไม้ซูเนี่ยนี่ မင်းအောင်လိုက်ဆိုရဲတမရာယုအာနာယုဥဆောင်ရဲ့လက်ထက်ဩဂတ်စာ၃ရက်နေမှာတော်လိုင်းတက်ရဟာအရှိမြောက်တိုင်းစစ်ဌာနတို့တိုင်းစစ်ဌာနတို့ဒီကိုတိမ့်ပိုက်လိုက်ဖြစ်ကြောင်းတိမ့်ပိုက်လိုက်တဲ့ကြောင်းတမိုင်းမှာအဆက်တော်ရှုံးနေမှုဖြစ်ကြောင်းရှိသွားတယ်အဲ့တော့ရမခါကိုကြားလို့ရှင်းမြောက်တိုင်းစစ်ဌာနတို့ကြားလို့ခင်ဗျားတို့ကျွန်တော်ရဲဘော်တွေကိုကျွန်တော်ပြောပြရတာခုလား အသေးအံတွေတိုက်ရတာဒီမှန်ပါတယ်ဒါပေမဲ့နောက်ဆုံးတိုင်းစစ်ဌာနချုပ်မှာရှိတဲ့တပ်တွေအကုန်လုံးထွက်ပြီးသွားသူတို့ကြောက်မကြောက်လို့လည်းမရဘူးငါတို့မှပြောင်းနေနေဆိုပြီးအတိုင်းပဲအကြောက်တရားဟာစစ်တပ်ကိုလွှမ်းမိုးလို့လာနေပြီဖြစ်ပါတယ်ဆိုတော့ကျွန်တော်ဒါဟာသတင်းနဲ့တုံသက်ချက်ရောဆက်ပြောတာဖြစ်ပြီးတော့ပသိဉ္ကြီးတို့ကိုကြည့်ရမယ်ပသိဉ္ကြီးမှ ยักษ์ว่าอุจจุยมุฤอเหมี่ยวอเหมียถั่วจีนี่บาปะเถนนี้บายักษ์ว่าอุจจุ 20 รอบ신링ขันนายะเร
Yoni, Pippa, but they Gia, Gia Usu. Draw out the arm, listen, boy Zida, Pippa, I don't. Draw out the arm, listen, Yakwa, Ocho, Yemuri, a good egg up the car, eh? D, him again, no cut out in the car, eh? Ma, I got Patinji. Nam Kuga, Manly Dynamo, she name, Yone, Diniga, point way, Ocho Yemusu, red cowry. A good egg up. A token. Jagwa o chongye mu sore, jae mu sore kong. Gidu lulu wo gidu sit there ko twi mi ro. Nagat nungere gu, te rin ne po re kong. Jagwa kum lulu. Takare, manu, manda gidu lulu wa. Mimino jagwa ka o chongye mu re gu. Sanyi, manda bi ro. Troye, o chongye mu re, yagwa o chongye mu, yone o chongye mu re ye, jae mu se mu re ye. Name double in the water, Biba, Swimu, Tadmi, upon the Jawinago, Akurema, Madame Tenaja. The Pamale, Jango. You never on lazy, a good tip with a Kayagi, you know, Kayai, you never on lazy. You never on Joey Musso, Red Gongi, Akurega, say him, Mapa. Pidane, Jacqua de Machi, Yapa Ocho, Jarim, say, Roma, Pumlo. Tidu lurugu, tidu setulai kau siapa? Sejumawa tuin, tuin mu jauh sahaja. Alu, bema pauci, pasal tawi yo, lurugu, ni set ni dia kau, jono rumpun lo lah, hoba, hoba. Janggu mandali, naku aje sabi yo kayu ini, pihon. Nalgu aja no ye koma ma, yuju koma ma. Nakashi bi jenau dah pior ada. Kau mengkai sa, rawa sepi bi mengkai sa. Elo kau mengu le, yang le cica, mengu le memilih cica. Kau ni mah pengai ni dalam dari kita tarik dia. Mengu mah lagi dia mah, dia tu luar adule kan ni jaya. Ada mu kau ni mengu doai mah sih dia tahu jo lewa ni seta tau. ต่อไปในสิทธานะจะมีหน้ามาชี้เด็ดตัดไปนะกองนี้เนี่ยมงกุฎเปลี่ยนเลยตัวที่ไหนรู้ว่าสกายไตกองนี้ก็สกายไตมงกุฎเราจะรู้ประกวดได้หรือเปล่ามาครับไอ้เรากองนี้เนี่ยมงกุฎซีดีเนี่ยชี้กันเกี่ยวกับจริงๆเราจะรู้ไต่ฟงเจดีย์ยศสุเจดีย์จะรู้ยังโจซามุรีอยากเห็นเนี่ยนี่ออกกันสักตัวยันนี่เพียบ สรุปว่าจามาค่ะยาวาวิโลอดีตพิวาเร่จามาค่ะยายเชมยาค่ะสรุปว่าจันโอรุไตเนปีเนสเลงกุมาและชิเชมยาคุโรยาเชมกินต่อไปเมื่อเจ้ามาแล้วไอ้เราตอนนี้เอาไว้เนี่ยตุเอาไว้เนี่ยตุพิบโปรลามันชินิบุจันโอรุจูเดนเป็นเซนครับผมดูอดีตจันโอรุพิวาเร่ มันนับเพียงดูนะไอ้กิสาวตีดีเดียวว่าจะลองเรียนเรื่องอะไรตายเนี่ยปีเนี่ยสเลกุมาสิ่งนี้น่าสเลกุเนี่ยจะลองทุ่งเสียงเสียงสุดเลยกิสาวมาปีเนี่ยคนนั้นคู่หาร้องกิยมงาด้วยนี่จะเนี่ยปีเนี่ยวิแต่ละสักทุ่งเสียงนี่ละยักษ์ใหญ่แต่ด้วยมุกยักษ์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 ยัก
်ကံယူတယ်လက်ခံတော့ကံယူရမှာပေါ့နော်ရှင်အားလုံးဝန်တာရှိလာငါဘီရဲ့အောက်ပိုင်းအမိလေးမှာရှိတယ်ကရင်နဲ့မွန်တာတပြိုင်နဲ့ဟန်ချက်ကြီးစုံနိုင်လို့ကတော့ပြင်းရွေးအုံလုံးမြောက်သွားနိုင်အဲ့တော့ဖက်စစ်တပ်ရဲ့ network တစ်ခုရှိတာကပြည်နယ်တွေကိုလုံးရောက်ရင်အဲ့ဒီပြည်နယ်ကတိုင်းသားကောင်းဆောင်တွေနဲ့ညီနိုင်ပြီးမင်းတို့ပြည်နယ်မင်းတို့အုပ်ချုပ်သွားပေးပြီးတိုင်းခုနှစ်တိုင်းကိုအုပ်စီးဖို့ဒုသာပြင်ဆင်နေလားဆိုရယ်စိုးရင်ချက်တစ်ခုကျွန်တော်မှာရှိတယ်။ဒါမျိုးကြောင့်ကောင်းလေးတွေမှာအကျေပြောမှာဖြစ်တာ။ကျွန်တော်ရဲ့စိုးရင်ချက်ပါ။ဖြစ်လာမယ်မဖြစ်လာဘူးအတိအကျပြောလို့မရပါဘူး။တိုင်းခုနှစ်တိုင်းထဲမှာမှ AOD တိုင်းရှန်ကုန်တိုင်းပဲခူးတိုင်းမန္တလေးတိုင်းတမင်လာပြီတိုင်းစကိုင်းတဝေးကတော့လုံးဝအုပ်ချုပ်လို့မရဘူးဆိုတော့ကျွန်တော်တို့စိုးရင်ချက်ဖြစ်ပါဒါကြောင့်မို့ထပ်ပြီးစော်တိုင်းတွန်းလို့လာကတိုင်း
င်းဒီလုံးရောတိုင်းရွာတိုင်းလဲနေလေအောင်မြင်းဆောင်မှာကြပြီတော်ဝင်လာတဲ့ကီလူကဝေးတော်လန်ကြီးတက်တွေ့ကိုဘုံဘုံကြွကြွအောင်တကြီးနေကြုံစုံဟုတ်တာကျင်သာကြောင့်ပြောရင်ပြောရင်အရေးတော်ကိုတော်မဲ့နေကျွန်တော်အိမ်ပြန်ရမယ်နေပြန်ဆောင်ရမယ်နေကျွန်တော်နဖိတ်အတူတောင်းရမယ်နေကျွန်တော်ပေါ်နေတာ一样的比较好，哎，阿翁，你继续讲。